ဝါလုံးပြည်စင်တဲ့ခေယူချစဉ်များအစင်ပြည့်စက်ချီယောလင်းခြင်းများပြောင်းပြန်မှာဒုစင်ကြောင့်တေကွာမဆူကြောင့်နေမိတဲ့တွေ့ရရင်မှာဘဝတိုင်းနဲ့ဆုံးတွေ့ခွင့်ကိုပဲညီမလေးရဲ့လာတွေ